เมย์ที่ชูไปเยี่ยมเชียร์แล้วมาที่ไปก่อนเอ๊ะมาตัวผู้สงสารวันนี้ตรงนี้ดีแล้วโยมอะไรที่อยากที่นี่มาไอ้มาแม่นี่กูจะมาอยู่กูอยู่สายเนาะပါစီအနမားတွေကိုကာလဝတရားရှိထားဒီကတော့ကြတာမြေကျူးမြန်မာလူမျိုးတွေရဲ့ထုံးတမ်းစင်လာပဲဖြစ်ပါတယ်။အခုချိန်က COVID-19 ဖြစ်ပွားနေရဖြစ်တဲ့အတွက်ကျန်းမာရေးကောင်းမှုဤကိုခါကောင်းမှုကိုမြေကြီးယုံကြည်စိတ်ချရတဲ့ brand ရှင်နဲ့တိုက်ပစ္စည်းလေးနဲ့ပဲဒီနှစ်မှာလည်းဆက်လက်ကတော့ဖြစ်ပါတယ်။အခုချိန်က stay home ကာလအချိန်လေးဖြစ်နေရဖြစ်တဲ့အတွက်အဝေးရောက်နေလူကြီးမိသားတွေကိုကြောချင်နေဆိုလို့ရှိရင်ကိုကိုယ်တိုင်ဈေးဝယ်ဖတ်စရာမလိုပဲ brand မြန်မာ Facebook page ကနေတစ်ဆင့် online ကနေမှာဆိုလို့ရှိရင်တနိုင်ငံလုံးကို delivery စနစ်နဲ့ပို့ဆောင်ပေးမယ့်အစီအစဉ်လည်းရှိပါတယ်။ဒါအပြင်ကိုရေးသားခြင်းနဲ့စုမုံကောင်းစကားလေးတွေကို Brands မြန်မာ Facebook Messenger အနေနဲ့တစ်ဆင့်ပို့ဆောင်ပေးမယ့်ဆိုလို့ရှိရင်လည်းကိုမာယူထားတဲ့ပစ္စည်းလေးတွေကိုပို့ဆောင်တဲ့အခါ Brands မြန်မာဘက်ကနေ Postcard လေးနဲ့တကွရေးသားဖော်ပြပေးမယ့်အစီအစဉ်လည်းရှိပါတယ်။ဒီအစီအစဉ်လေးကအရန်ကိုမုံမြက်ပြီးအရန်ကိုကြည့်မစရာကောင်းတဲ့အစီအစဉ်လေးကိုထင်ပါတယ်။ဒီနှစ်မှာလည်းညီကျူဆက်လက်ထင်းထင်းလာခဲ့တဲ့ရိုးရအစီအစဉ်လေးကို Brands နဲ့တိုက်ပစ္စည်းလေးနဲ့ဆက်လက်ထင်သိရင်မဟုတ်ဘူးလေအများကြီးရစုမုံကောင်းစကားလေးလည်းအများကြီးရပါစေလို့ညီချာစုမုံကောင်းတောင်းလိုက်ပါတယ်။မမီးပြောင်းနေသွားထုံးမယ်။ဟုတ်ပါလိမ့်မယ်။တတတတ